တော့မိုးဆိုးတာ ညဘက်တကောင်ရင် မတို့နေမီ လူကြီးတိတ်ချင်မောဗျာအလုံးလည်းမိတ်ခေရပါ ဘာလို့မိုးဆိုးတော့ကလည်းပါဗျာ တိုးလိုက်ခေရတဲ့အခြေအနေလေးတစ်ခု စကားတော့မပြော တငယ်ချင်းတွေလည်းပုံးလေးတွေကိုစီနဲ့ဒီဟာဘူးလေးတွေကိုစီနဲ့မုံထွေလေးတွေနဲ့ပေါ့ဗျာတော်တယ်ဟူစာဝင်လာပေါ့ညဘက်တကောင်ရင်အခြေဆိုတော့ကြောက်ကလည်းကြောက်ပေါ့ကျွန်တော်ကတော့ဘယ်ရမလဲအလဲရပဲလိုက်တယ်လေ ရလာပါပြီ တရေကြောက်လို့ နောက်မှလည်းချန်ခဲ့ပါပြီတောအောင်ရှာဝဲဝဲညတောအောင်ရှာကျွန်တော်တောတော့ဆောင်းတော့နော် ကျွန်တော် ကျွန်တော်လူမိုက်တွေတွေ့ မိုးဆိုးကအရှိမ တရေလမ်းမှာကြုံလို့ကြုံ ဟို တာ ကောင်လမ်းမှာကြီးခွေးခြုံပြီးတော့သေးဝင်ပေါက်နေတာ ဟာ ချောင်းကလည်းကူးရတယ် လေကွာလီးတာ အဲ့မှာငါစကား ကျွန် ပြော တော်ချောင်းကူးတော့ဝါလုံးနေရမ်းနေတော့မလီလှုပ်တာများ ဟေးဟေးကြားတယ်နောက်က ဆောင်းတော့ငါရှိတော့ဟေး ချောင်းကိုလန့် အေးမင်းကမနိုင်နော်အေးမင်းတော်တော့ခိုင်းပါနော်ငါ့ကိုမင်းတော့တော်တော့ခိုင်းပါနော် ချားနေရတာ အေးမင်းငါ့ကိုပြောတော်တော့ခိုင်းပါနော်အေး ပါတာဆိုလို့အားလုံးမှာဖုံးပြီးနဲ့ ဒီလိုပဲအ ဓ ကွယ် မီလေးတစ်ခုပဲပါတယ်လေ ဖြတ်သန်းသွားရင်တော့ပုတ်ဆိုးနေတယ်တော့ပုတ်ဆိုးနေတော့မှလည်းပါတာ အချိန်ဒီတော့မရောက်သေးဘူး မိုးဆိုးတော့ ရှေ့ရတော့ကာနဲ့သွားတာပဲ တော့ပုတ်ဆိုးတော့ပါတာတော့ဖြတ်သန်းသွား ဒုက္ခတွေပြန် က ကောက် မ္ လို ဘာ က် က တာ တိကိုဒီလိုနင်းရ ဒီချေကြီးကိုများဘူးမှမရှိ လို့ရတာ ဒီကဲတွေလည်းဖြစ်ရောက်ပါပြီခင်ဗျာရောက်ပါပြီ ဒါလည်းငါစားတော့လို့စားပါ တော့ဖွဲ့ရောက်ရှိသွားပါပြီ ဟုတ်ပါနဲ့တော့ ရောက်ပါပြီအကောင်ဟိုကောင်တော့စားပါလေမောင်ကျော်က မိုးယူတာ မောင်ကျော်လားနှိုက်တယ်ဟိုငူချမ်းလည်းတောက်တယ်အမလေးဒီမှာကြည့်တဲ့တောကောင်ဒီမှာပါဗျာပါကောင်ပါလေတောကောင်ဒီပါတော့ကျွန်တော်ဘေးကအကိုကြီးကတော့လီးတယ်အကိုကြီးအဲ့ဒါဒါကလည်းရှိပြီးသား ဟာစောစောပြမလေးတော့ပြမ လီးတယ်တွင်းတယ်လီးတယ် အတိုင်းတော့ပြအောင်ရအောင်မင်းအဲ့လောက်ဆိုသိမပြေဘူး မိုးယူနဲ့ပြောတာကြီးငါမှလေးနေတာတက်တာ ဒီလိုနဲ့ပဲပြုတ်လိုက်တာပေါ့ကွယ်အဲ့ဒီပါလေ